အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့တူရကီထိပ်သီးကလပ် Fenerbahce အသင်းက Arsenal ရဲ့နာမည်ကျော်ကစားမ Mesut Ozil ကိုအပိသက်ခေါ်ယူနိုင်ခဲ့ပြီးနောက်ထပ်ကစားမတစ်ယောက်ကိုသူတို့ target ထားနေပါတယ်အဲ့ဒါကလည်းတကယ်နာမည်ကျော် superstar တစ်ယောက်ပါ Real Madrid အသင်းရဲ့တောင်ပံကစားမ Eden Hazard ပါ Eden Hazard က Real မှာရုန်းကန်နေရတယ်ဒဏ်ရာပြဿနာတွေကြောင့်သူကိုယ်တိုင်လည်းခြေစွမ်းပြဖို့အခက်အခဲဖြစ်နေတဲ့အချိန် Fenerbahce ကတော့သူ့ကိုရာသီကုန်ထိအငှားနဲ့ခေါ်ယူနိုင်ဖို့ကမ်းလှမ်းမှုပြုလုပ်ဖို့စီစဉ်နေတယ်လို့ဆိုပါတယ်တူရကီမီဒီယာတွေရဲ့အဆိုအရ Fenerbahce အသင်းကကြိုးပမ်းမှုတွေပြုလုပ်ပြီးတော့တူရကီလိကိုရာသီဝက်အငှားခေါ်သွားဖို့ကြိုးပမ်းသွားမယ်ဆိုပြီးဖော်ပြထားပါတယ် Ozil က Fenerbahce ကိုပြောင်းဖို့လုပ်တဲ့နေ့တုန်းက Ozil ရဲ့ flight နဲ့ Ozil တူရကီကိုဘယ်ချိန်ရောက်မယ်ဘယ်မှာ check-in ဝင်တာကိုအစတူရကီပရိသတ်2တန်းကျော်ကသူ့ရဲ့ flight ကိုသူ့ရဲ့ check-in ဝင်တာတွေအားလုံးကိုတပြိုင်နက်ကြိုးပမ်းခဲ့ကြတယ်တောက်လျှောက် check-in လုပ်တဲ့အားတွေ tracking လုပ်တာနဲ့ follow လုပ်တာကစုစုပေါင်း2တန်းကျော်ရှိတယ်ဆိုပြီးတော့ Fenerbahce ရဲ့ဥက္ကဋ္ဌကပြောခဲ့တယ်။ Ozil ဟာသူတို့ရဲ့ club အသင်းသမိုင်းတစ်လျှောက်မှာတော့အကြီးမားဆုံးခေါ်ယူမှုတွေကတစ်ခုဖြစ်တယ်လို့ဆိုခဲ့တယ်။ Arsenal အသင်းမှာတပတ်လောက်ခါပေါင်3သိန်းခွဲရတဲ့သူကတူရကီ club မှာတော့ပေါင်9000ပဲရမှာပါ။ဒါပေမဲ့အပိုစုချင်းငွေတွေတခြားပွဲထွက်ခွင့်တွေအောင်မြင်မှုတွေနဲ့ Champions League ဝင်ခွင့်တွေစူဖလားရတာတွေကိုထည့်သွင်းမယ်ဆိုရင် Ozil ကလည်းနောက်ထပ်စုချင်းငွေအများကြီးရဖို့ရှိတာပါ။ချိန်ထဲမှာပဲ Monaco အသင်းကလည်း Real Madrid အသင်းရဲ့နောက်ခံလူမာဆယ်လိုကိုခေါ်ဖို့လုပ်နေတယ်မာဆယ်လိုက Real Madrid နဲ့စာချုပ်တက်တန်းကုန်ဆုံးတော့မယ်သူ့ကိုအသင်းကတက်တန်းထိုးဖို့အစီအစဉ်မရှိသလိုသူကိုယ်တိုင်ကလည်းအသင်းကထွက်တော့မယ်ဒါကြောင့်မာဆယ်လိုကိုမိုနာကိုအသင်းက3နှစ်လောက်ခစာချုပ်ယူရို18တန်းထိပေးမယ်တနစ်ကိုယူရို6တန်းထိပေးမယ်ရီယယ်မှာမာဆယ်လိုရနေတဲ့လောက်ခလာစာနီးပါးကိုသူတို့ပေးချေဖို့အသင်းရှိကြောင်းနဲ့သူ့ကိုခေါ်ယူဖို့ကြိုးပမ်းနေတဲ့ဆိုတဲ့အကြောင်းကို AS သတင်းစာကနေဖော်ပြထားတာပါလီဗာပူးကရီယယ်ကအကျိုးသဘောတူညီမှုစာချုပ်ချုပ်ထားလေလို့သတင်းထွက်နေတဲ့အာလာဘာကိုကြိုးပမ်းနေဆဲဖြစ်တယ်လို့ဆိုပါတယ်ဒါပေမဲ့အာလာဘာဟာယာဂန်ကလော့ကြိုက်နေတဲ့သူဖြစ်တယ်သူဘိုင်ယန်မြူနစ်ပွဲတွေကိုတောက်လျှောက်ကြည့်တဲ့အခါမှာလည်းအာလာဘာရဲ့ခြေစွမ်းကိုလည်းသဘောကျတယ်ဘရီရှာဒေါ့မန်မှာရှိစဉ်ကတည်းကအာလာဘာဟာသူတို့ရဲ့ပြိုင်ဘက်ကောင်းတစ်ယောက်ရှိခဲ့သလိုဒီကစားမကိုသူခေါ်ချင်နေတဲ့အကြောင်းလီဗာပူးအသင်းအနေနဲ့ရီယယ်မက်ဒရစ်ကသဘောတူညီမှုရထားပေမဲ့လည်းလက်မလျှော့သေးပဲအာလာဘာကိုခေါ်ချင်နေတယ်ဆိုပြီးတော့ဖော်ပြထားတဲ့အကြောင်းအရာတွေလည်းတွေ့ရတယ်နောက်တစ်ခုကတော့လီဗာပူးရဲ့ကွင်းလယ်ကစားမဂျော်ဂျီညိုဗိုင်နယ်ဒန်ကတော့သူ့ရဲ့နယ်သာလန်ကစားမကြီးတွေရဲ့ခြေရာကိုလိုက်ပြီးတော့ဘာဆိုနာကိုပြောင်းရွှေ့ဖို့ဆုံးဖြတ်ထားပြီလို့ဆိုလိုက်ပါတယ်သူ့ရဲ့ဂန်ဝင်ကစားမအဖြစ်သူတို့အမြဲတမ်းအားကျရတဲ့ယိုဟန်ခရိုက်တိုရိုနယ်ကူမန်တို့ကဘာဆိုနာမှာအောင်မြင်ခဲ့တဲ့ပုံစံမျိုးသူသာလည်းဘာဆိုနာမှာအောင်မြင်လိမ့်မယ်လို့ယုံကြည်တဲ့အတွက်အန်ဖီကိုဆွန့်ခွာပြီးဘာဆိုနာကိုပြောင်းရွှေ့ဖို့သူရဲ့အိမ်မက်ဖြစ်တဲ့ပြောင်းရွှေ့ဖို့လည်းပြင်ဆင်ထားလို့လီဗာပူးရဲ့ကမ်းလှမ်းမှုကိုညှင်းဆန်ပယ်ချခဲ့တယ်လို့ဆိုပါတယ်ချိန်ထဲမှာပဲလီဗာပူးရဲ့ကစားမဟောင်းဖြစ်တဲ့ဟာမန်ကတော့တီယာဂိုအက်ခန်တာရာဟာယာဂန်ကလော့အတွက်တကယ်ကိုကောင်းမွန်တဲ့ခေါ်ယူမှုတစ်ခုဖြစ်ခဲ့တယ်ဒါပေမဲ့တီယာဂိုကဟိုတနေ့ကမန်ချက်စတာယူနိုက်တက်ပွဲမှာရောဒါလီဗာပူးကိုရောက်လာပြီးတဲ့ကယာဂန်ကလော့တွားချင်တဲ့ကစားပုံမျိုးမကစားဘဲနဲ့သူ့စိတ်ကြိုက်သူ့ပုံစံကစားတယ်ဆိုပြီးဝေဖန်ပစ်ထည့်လိုက်ပါတယ်လီဗာပူးကအရင်တည်းကကောင်တာပုံစံမျိုး high pressing hacking work ပုံစံပြီးတော့နောက်တစ်ခုကလီဗာပူးအသင်းအနေနဲ့အရန်ကိုလှင်လင်းမြန်မြန်တိုက်စစ်စင်ကစားတဲ့အချိန်မှာတီယာဂိုရှိရောက်သွားတဲ့အခါတိုင်းမှာဘောလုံးကနှေးသွားပြီးတော့တန့်သွားတာကိုသူကဝေဖန်ပစ်ထည့်ထားပြီးတော့တီယာဂိုအနေနဲ့သူကစားခြင်းတဲ့ပုံစံကစားနေပြီးတော့ယာဂန်ကလော့ရဲ့ပုံစံကိုမကစားဘူးဆိုပြီးတော့သူကတော့စပိုနဲ့ပြောကြရမှာဝေဖန်ခဲ့တာပါအာဆနယ်အသင်းကတိုက်စစ်မှုဖီယာအမ်ရီဘာမီယန်ကဟိုတနေ့ကနျူကာဆယ်ကိုနိုင်ခဲ့တဲ့ပွဲမှာသူ2ဂိုးသွင်းခဲ့တယ်ဒါပေမဲ့ပြည်သက်တွေကအံ့ဩသွားတာက2ဂိုးရတဲ့အချိန်ဟတ်ထရစ်ရနိုင်မဲ့အခွင့်အရေးရှိလို့ဘာမီယန်ဘာကြောင့်အာဆနယ်ကလူလဲခဲ့လေအပေါ်ကိုမေးခွန်းတွေထုတ်နေကြတယ်ဒါကိုနီးပြမီကေအာတတာကပြုံးနေပဲဘာပြောလဲဆိုတော့ဖီယာအမ်ရီဘာမီယန်ဟာအစာအိမ်မှာပြဿနာနည်းနည်းလေးကြုံတွေ့ခဲ့ရတယ်ဒါကြောင့်ပွဲတက်မှာမခံနိုင်တော့လူစားလဲပြီးချက်ချင်းပဲဘိုက်ရန်အောင်နေလို့အိမ်သာတက်ချင်နေတဲ့ပုံစံရှိလို့ချက်ချင်းပဲသူကွင်းထဲကထွက်သွားခဲ့တယ်ဆိုတဲ့ပြီးတော့မှနောက်9မိနစ်10မိနစ်ကြာမှသူကပွဲကြည့်စင်ပေါ်ကိုပြန်ရောက်လာတဲ့အဲ့ပွဲနဲ့အားနဲ့ပတ်သက်ပြီးတော့အာတီတာကပြောခဲ့တာပါလက်ရှိနေထားရမီကေအာတီတာအတွက်ကစားမတစ်ဝယ်ယူဖို့သူတို့စီစဉ်ပေးထားတဲ့အချိန်စောင်းရသည်မှာသူတို့လိုချင်တဲ့ကစားမတွေကိုဖြည့်တင်းပေးမယ်ဒါပေမဲ့သူတို့အဓိကထားနေတာကကွင်းလေဖန်တီရှင်တယောက်ဟာဆန်အော်ဝဲကတော့လီယွန်ကထွက်ဖို့ပြင်တဲ့အချိန်အာဆနယ်ကနွေရာသီမှာနံပါတ်1ဖြစ်ခဲ့တယ်ဒါကြောင့်ဟော့ဆန်အော်ဝါကိုလိုချင်လို့ကလပ်တင်းကသူ့ကို53တန်းထိပြောင်းရွှေ့ကြီးထုတ်ပေးသွားမယ်သူ့ကိုခေါ်ယူဖို့ကြိုးပမ်းခွင့်ပြုသွားမယ်လို့သတင်းတွေမှာဖော်ပြထားလို့အဒူးနဲ့အာတီတာအတွက်ခွင့်ရရရှိလာတာပါအေဗာတန်အသင်းကလည်း Brighton ကစာချုပ်တစ်တက်တန်းတိုးထားတဲ့လူငယ်ကစားမလေးလမ်ဒီကိုခေါ်ခြင်းနဲ့ဒီကစားမကိုအာဆန
Arsenal အပါအဝင် Premier League ကလပ်အသင်းကြီးတွေအားလုံးစောင့်ကြည့်နေတာပါ Brighton ကပူပူနွေးနွေးစာချုပ်တစ်ချုပ်ဆိုထားတဲ့ကစားသမားကိုကာလရှည်ကြာတက်တန်းတိုးထားပေမဲ့ Everton ကရော Arsenal အသင်းကပါစိတ်ဝင်စားတဲ့အကြောင်းဖော်ပြထားလို့ဒီကစားသမားရဲ့အနာဂတ်ကလည်းစာချုပ်တစ်ချုပ်ဆိုထားသည့်တိုင်အောင်မရေရာမသေးချာမှုတွေရှိနေတယ်လို့ဆိုပါတယ် Manchester United အနေနဲ့ပြီးခဲ့တဲ့နွေရာသီမှာနံပါတ်1 transfer target ဖြစ်ခဲ့တဲ့ Jadon Sancho ကိုနောက်ထပ်တစ်ချိန်ခေါ်ယူဖို့ကြိုးပမ်းမှုပြုလုပ်လာပါပြီ။ဆောင်းရာသီဈေးကွက်မှာတော့ပေါင်တန်တရာကျော်ရှိတဲ့ကစားသမားမျိုးကိုရရှိဖို့ခက်ခဲနိုင်မှာဖြစ်ပေမဲ့ United ကပြန်လည်ကြိုးပမ်းမှုပြုလုပ်လာတာပါ။ Borussia Dortmund ကတော့ခြေစွမ်းကျလာတဲ့သူကိုပေါင်တန်တရာအောက်ရှော့ချပြီးရောင်းမှာမဟုတ်ဘူးလို့ကြေညာထားပေမဲ့ United ကဈေးလျှော့ပြီးရမယ်ဆိုရင်ခေါ်ယူဖို့အသင့်ရှိတယ်လို့ဆိုထားလို့ Abu ကလည်းကလပ်သင်းဘက်ကနောက်ထပ်တစ်ချိန်ငွေတွေသုံးဖို့အတွက်အသင့်ရှိနေတယ်လို့ဆိုလိုက်ပါတယ်။ Manchester United ရဲ့နီးပြအိုလီဂနာဆိုရှာကတော့လူငယ်ကစားမလေးအာမတ်ဒီယာလိုကလီဗာပူးနဲ့ကစားမဲ့ FA ကပ်ပွဲမှာပါဝင်ကစားဖို့ပြင်ဆင်ထားတဲ့သူ့ကိုသုံးသွားဖို့ရှိတယ်လို့ဆိုပါတယ်။ Ivory Coast တောင်ပန်ကစားမက Manchester United ကိုရောက်လာပြီးတော့အသင်းနဲ့ပူးတွဲလေ့ကျင့်မှုတွေပြုလုပ်ပြီးတော့ပွဲထွက်ကစားခွင့်ရဖို့စောင့်နေတဲ့အချိန်ဆိုရှာကသူ့ကိုလီဗာပူးနဲ့ကံမဲ့ပွဲကိုအခွင့်အရေးပေးမယ်လို့ဆိုတာပါ။ Manchester United ရဲ့ကစားမတစ်ယောက်ဖြစ်တဲ့ Hutchinson ကတော့တောင်ကိုရီးယားကလပ် Hyundai Motor အသင်းရဲ့နီးစပ်အကြံပေးဖြစ်လာခဲ့ပြီဖြစ်ပါတယ်။ကစားမဘွားကအနာယူကလေးကတောင်ကိုရီးယားဘောလုံးဖွဲ့ချုပ်အတွက်အလုပ်လုပ်ပေးနေတဲ့ Hutchinson ကတော့တောင်ကိုရီးယားကလပ်အသင်းမှာတရားဝင်ရာထူးတစ်ခုနဲ့တာဝန်ဆန်းဆောင်မှာပါ။အနာဂတ်မှာတော့သူဟာနီးပြလောကတဲ့ကိုဝင်ရောက်ဖွယ်ရှိတယ်လို့ဆိုလိုက်ပါတယ် United အနေနဲ့ transfer market အတွင်းမှာ Marcos Rojo နဲ့ Sergio Romero တို့နှစ်ယောက်ကိုရောင်းချသွားရမယ်လို့ဆိုလိုက်တယ်ဒီတစ်ပတ်အတွင်းမှာပဲသူတို့နှစ်ယောက်ရဲ့အပြောင်းရွှေ့ဖြစ်လာဖို့ရှိတယ်ဆိုပြီးတော့ထုတ်ပေါ်ကြေညာမှုတွေလည်းရှိတယ်ဒီစားမနှစ်ယောက်ကတော့အသင်းကထွက်ခွာဖို့အသင့်ရှိနေတယ်လို့ဆိုတာပါတစ်ချိန်တည်းမှာပဲ Chelsea အသင်းက Frank Lampard ရဲ့နေရာမှာအစားထိုးဖို့အတွက်တော်တော်လေးကိုစဉ်းစားလာပြီလို့ဆိုတယ်အစောပိုင်းတုန်းကတော့အသင်းပိုင်ရှင် Roman Abramovich ကရာသီကုန်ထိ Lampard ကိုအချိန်ပေးမယ်လို့ပြောထားပေမဲ့အသင်းရဲ့ကစားပုံတိုးတက်မှုမရှိတာအသင်းဘက်ကစိတ်ကုန်သွားပုံရတယ်ဒါကြောင့်လမ်ပတ်ရဲ့နေရာမှာအစားထိုးနိုင်ဖို့အချိန်ပုံမြင့်ပြုလုပ်နေပြီလို့ပြောထားတာလည်းရှိပါတယ်ကချယ်ဆီရဲ့တိုက်စစ်မှု Olivier Giroud ကတော့ Real Madrid အသင်းရဲ့အဓိကပြစ်မှတ်တစ်ခုဖြစ်လာပါတယ်သူတို့က Luka Jovic ကို Frankfurt ကိုအငှားချပြီးတဲ့အချိန်မှာတိုက်စစ်မှုတယောက်ပြန်လိုချင်တဲ့အတွက်ကြောင့် Olivier Giroud ကိုလိုချင်တယ် Giroud ကိုယ်တိုင်ကလည်း Chelsea မှာပါဝင်ကစားခွင့်ရတဲ့အချိန်နေတာကြောင့်သူဟာအသင်းကထွက်ခွာဖို့ပြင်ဆင်နေသလိုသူ့ရဲ့ပြင်သစ်လက်ရွေးစင်ပေါ်ဟောင်း Karim Benzema နဲ့တသိန်းနဲ့တွားရောက်နိုင်တယ်ဒါပေမဲ့ Giroud ကတော့လန်ဒန်မှာနေရတာပျော်ရွှင်ကြောင်းဝန်ခံထားပေမဲ့ Real Madrid လိုအသင်းမျိုးကတရားဝင်ကမ်းလှမ်းလာခဲ့ရင် Giroud ဘက်ကညှင်းဆန်မှုခက်ခဲနိုင်ပွဲရှိတာပါ Chelsea အနေနဲ့လက်ရှိမှာပွဲတိုင်းမှာကစားမအားလုံးကိုလမ်ပတ်ကပါဝင်ကစားခွင့်ပေးဖို့ကအမကန်ခက်ခဲတယ်လို့ဆိုလိုက်ပါတယ်အဓိကအသင်းကကစားမတွေပျော်ရွှင်ဖို့အတွက်ကျွန်တော်မှာကစားမတွေကိုအလှည့်ကျသုံးရတာပွဲထွက်ခွင့်အပြောင်းလဲလုပ်ရတဲ့ကအမတန်ခက်ခဲတယ်အားလုံးကိုပျော်ရွှင်အောင်ထားနိုင်ဖို့ကခက်ခဲပေမဲ့သူတို့အသင်းကဒါကိုပဲစနစ်တကျတေချာပြင်ဆင်ပြီးတော့ပွဲစဉ်တွေမှာရလက်ကောင်းတွေရအောင်ပြန်လဲတည်ဆောက်နိုင်မယ်တစ်ဖက်မှာလည်းကစားမတွေကိုပျော်ရွှင်အောင်သူအနေနဲ့ထားဖို့လည်းခက်ခဲပေမဲ့ဒါကိုအကောင်းဆုံးပြုလုပ်နိုင်နိုင်မယ်လို့ဆိုလိုက်ပါတယ်ကဘိုင်မြူနစ်အသင်းကတော့Juventus ကအငှားခေါ်ထားတဲ့တောင်ပန်ကစားမဒိုဂလက်ကိုစတာကို CDA ကိုပြန်ပို့တော့မှာပါကောစတာဟာ Juventus မှာကစားခွင့်မရလို့ဘိုင်ယန်ကိုပြောင်းသွားတယ် Hansi Flick အသင်းမှာလည်းပွဲကစားခွင့်နည်းငယ်သာရရှိခဲ့တဲ့အတွက်ဘိုင်ယန်ဘက်ကသူ့ကိုအငှားခေါ်ယူမှုကိုအဆုံးသတ်ပြီးတော့ Juventus ကိုပြန်ပို့တော့မယ်ဆိုတော့ Douglas Costa ကသူ့ရဲ့ class Juventus ကိုပြန်လဲရောက်ရှိတော့မှာလည်းဖြစ်ပါတယ် AC Milan အသင်းက Juventus တိုက်စစ်မှုဟောင်း Mario Mandzukic ကိုအပြီးသက်ခေါ်ယူလိုက်ပြီး6လစာချုပ်နဲ့ခေါ်ထားတဲ့အတွက်ကြောင့် Zlatan Ibrahimovic ကတော့ CDA club တွေကသူတို့ရဲ့တိုက်စစ်မှုနှစ်ယောက်ကိုအမတန်ကြောက်ရဖို့ရှိတယ်လို့ဆိုလိုက်ပါတယ် Juventus ရဲ့နာမည်ကျော်ကစားမဟောင်း De Piero ကတော့လက်ရှိ Inter Milan အသင်းကိုရှုံးခဲ့တဲ့အချိန်မှာသူတို့အသင်းရဲ့အခြေအနေကိုဒန်နယ်လီစိုးရိမ်သွားပြီလို့ဆိုလိုက်ပါတယ်ဒီကဒီယာဒီမာ Andre Pirlo ရဲ့အသင်းက AC Milan နဲ့တပွဲရော10မှတ်အကွာ Inter ကို9မှတ်ဖြတ်ထားခံရတဲ့အတွက်သူတို့အသင်းဟာ10နှစ်ဆက်ချန်ပီယံဖြစ်ဖို့ခက်ခဲလာပြီးသူတို့ရဲ့အသင်းပေါ်ကိုစိုးရိမ်ပူပန်မှုတွေရှိတယ်လို့ဆိုလိုက်ပါတယ်ချိန်ထဲမှာပဲ Tottenham Hotspur က Paris Saint-Germain ကခေါ်ချင်နေတဲ့ Dele Alli ကိုပြောင်းရွှေ့ခြင်းသတ်မှတ်လိုက်ပါတယ်မင်းတို့ Alli ကိုလိုချင်ရင်ယူရိုတန်း90ပေးရမယ်လို့ဆိုတာပါ Dele Alli ကိုယ်တိုင်ကတော့ Spa ကထွက်ပြီးတော့ PSG ကိုပြောင်းဖို့လုပ်နေပေမဲ့ Spa အသင်းကတော့သူတို့ကစားမကိုအငှားထက်ပြီးသက်ရောင်းချဖို့ကစားလို့ရှိပြီးယူရိုတန်း90သတ်မှတ်ထားတာပါ Spa ဟာတစ်ဖက်မှာ Inter Milan ကွင်းလယ်ကစားမ Christian Eriksen ကိုခေါ်ချင်တယ် Eriksen ကသူတို့ကစားမဟောင်းဖြစ်တော့ Inter Milan ကနေတကြောပြန်ခေါ်ချင်တဲ့အချိန် Inter ကသူတို့ကိုယူရိုတန်း30ကျော်အနည်းဆုံးသတ်မှတ်ထားတယ်ပြီးခဲ့တဲ့နှစ်ဒီလိုအချိန်မှာတော့က Inter ကိုယူရိုတန်း20လောက်နဲ့ပြောင်းသွားတဲ့သူကို Tottenham ကပြန်လဲခေါ်ချင်ပေမဲ့ Inter ဘက်က38တန်းလောက်ထိတောင်လိုချင်နေတယ်လို့သတင်းတွေမှာဖော်ပြထားတာလည်းဖြစ်ပါတယ်လက်ရှိမှာတော့ Pep Guardiola ကတော့ Manchester City တို့ဒီနေ့ရာသီမှာအောင်မြင်မှုတစ်ခုရဖို့လိုအပ်နေတယ်ပြီးခဲ့တဲ့နှစ်ကသူတို့ target ထားတဲ့မပေးဖလားအပါဝင်စူဖလား၄လုံးကိုဒီရာသီ
ဒီမှာလည်းပြစ်မှတ်ထားစေဖြစ်တယ်လို့ဆိုပါတယ်ချန်ပီယံလိနဲ့ပရီးမီယာလိဟာသူတို့ရဲ့အဓိက target ဖြစ်ပေမဲ့လီဖလားပြိုင်ပွဲရော FA ကပ်ပြိုင်ပွဲမှာပါကျွန်တော်တို့အသင်းကဘိုးဆွဲနိုင်ဖို့အဓိက target ထားနေတယ်လို့ဆိုလိုက်ပါတယ် Manchester City တွေနဲ့ Raheem Sterling ကိုတကယ်လိုအပ်တယ်လို့ဆိုလိုက်ပါတယ် Sterling ဟာသွင်းဂိုးတွေကိုဟိုတနေ့ကပြန်ရပေမဲ့သူ့အနေနဲ့ယုံကြည်မှုအတိုင်းအတာတစ်ခုထိပျောက်ဆုံးနေတယ်။ Guardiola ကတော့ Sterling ဟာမကြာမီချိန်တွင်းမှာအကောင်းဆုံးပုံစံကိုပြန်ရပြီးတော့ City ရဲ့တိုက်စစ်ပိုင်းမှာခြေစွမ်းပြကစားနိုင်လိမ့်မယ်လို့သူကဆိုလိုက်တာပါ။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေ။အားလုံးကိုကျေးဇူးတင်ပါတယ်ဗျ။